ကိုယ့်ရဲ့အိမ်မှာလျှက်စစ်မီရှိအောင်နဲ့ဒီဘို့ကိုကြော်မသွားသေးနဲ့။တေချာကြည့်တာအကျိုးမရှိရင်ကြိုက်တာပြော။မီးစရာတွေဆိုပို့လို့တော့မကြော်တင်သေးတယ်။โอเคကျွန်တော်ပြောမယ် RCCB တွေကို test လုပ်မယ်30 mAh ကို test လုပ်မယ်။ test လုပ်ပြီးတော့မှအိမ်မှာတက်မယ်30 mAh အောက်မှာလဲကျတယ်ဒီမှာဆိုလို့ရှိရင်မြင်ရမလားမသိဘူး30 mAh နော်30 mAh အဲ့ဒီအောက်ကနေမှဖြုတ်ပေးတယ်ထွတ်ဖြစ်တယ်အဲ့ဒါဆိုအဲ့ဒီအိမ်တို့လုံခြုံသွားပြီလားโอเคပြီးအောင်ကြည့်ပြီနော်ပြီးအောင်ကြည့်ပြီပြီးအောင်မကြည့်ခင်ကျွန်တော်ကြောင်းညာဝင်လာဦးမယ်ဗျာနော်ကျွန်တော်ဒီမှာဒီလိုပိုက်ကွေးလေးရမယ်မြင်ရမလားမသိဘူးဒီလိုပိုက်ကွေးလေးရမယ်ဒီလိုနှစ်ပြားတက်ပဲခေါင်းလေးရမယ်နော်လိုချင်တဲ့အကူလေးဒီမှာဒီလိုပိုက်ကွေးလေးသူများနိုင်ငံမှာလည်းသုံးနေကြတယ် ready made ပဲလုံးဝ ready သုံးဆွဲအရင်လက်ကူတွေအများဆန်းတယ်အလေးလေးရောပါတယ်ပေါ့နော် okay အဲ့တော့ကျွန်တော်ဆက်ပြောမယ်နော်ဆက်ပြောမယ်ဆိုတော့ကျွန်တော်မှန်ပြီကျွန်တော်တို့က RCCB တက်လိုက်ပြီ30 mAhကိုလည်းပဲတက်လိုက်ပြီ test လုပ်ပြီးမှလည်းပဲတက်တယ်အဲ့တော့အိမ်မှာအပြည့်ဝကာကွယ်သွားပြီလား no အပြည့်ဝမကာကွယ်သေးဘူးဗျအကြောင်းလေးနဲ့ချက်ရှိသေးပါလေဗျမပြောပြဘူးနော်တောင်းတော့အချို့တွေကဆရာတီဗီသားဆရာတွေဆိုကြော်သားပေးအချို့အဲ့ဒါလေးကိုမပြောပြတဲ့ဆရာတွေရှိအများကြီးရှိကြသေးတယ်အရေးကြီးတယ်အရန်ကိုရေးကြီးတယ် RCCB မှာ .AC နဲ့ .A ဆိုပြီးတော့နှစ်မျိုးရှိတယ်.A ရယ် .AC ရယ်အခုကျွန်တော်ရဲ့ breaker ကိုကျွန်တော်ကြည့်မယ် 100 ပေါ့နော်ကျွန်တော်ဟာဒီ .AC ပါဗျဘာလို့ AC လို့ပြောရလဲကျွန်တော်ဆွဲပြမယ်ဒီနားလေးကိုကြည့်ပေးဒီနားလေးကိုကြည့်ပေးနော်ဒီမှာဒါလေးကိုကြည့်ပေးကျွန်တော်ဆွဲပြမယ်မြင်ရမလားမသိဘူးโอเคမြင်ရပြီထင်တယ်နော်အဲ့ဒါ sine wave ဗျ sine wave ဒီ AC ဒီကောင်ဒီတိုက် AC လို့ကျွန်တော်ဘာလို့ပြောလဲဆိုတော့ကျွန်တော် sine wave မလို့ဗျ sine wave မလို့ကျွန်တော်တိုက် AC လို့ပြောတာโอเคဒါဟွန်ဒေးဒီမလို့ရှင်းလိုက်တာတို့ဘာလို့မှအဲ့ sine wave ရဲ့အောက်မှာ DC ရဲ့သင်္ကေတအတုံးအဆက်လေးအမြောင်လိုက်ပါမယ်ဘာကွာသွားတာလဲအရန်ရေးကြည့်တော့ဘာကွာသွားတာလဲအခုကျွန်တော်တို့လျှက်စစ်လောကမှာ AC ကို DC ချင်းပြီးသုံးနေရတယ်အရန်များပြားလာပြီဘိုးတွေအမျိုးမျိုးနဲ့ချင်းပြီးသုံးနေကြတယ်ပေါ့ဗျာနော်ဒီလိုမျိုး AC RCCB ဒီအဲ့လို DC ချင်းပြီးတော့မှသွားတဲ့ကားတော့အေးငါနဲ့မဆိုင်ဘူးကွာမင်းမဒီမင်းဘာဖြစ်ဆိုတဲ့ပုံစံမျိုးရှိတယ်ကျွန်တော်ဟာဒီ AC အေး DC ချင်းပြီးတော့ဖြစ်တဲ့ဟာသူလည်းမဆိုင်ဘူးလို့သူကသတ်မှတ်တယ်ဒါပေမဲ့ .A ရတယ်ကျွန်တော် DC ချင်းသွားတယ်အဲ့ DC ရဲ့ကားနဲ့ဟိုပါသူကလမ်းပြီးတော့စမ်းစီးလုပ်ပြီးတော့ဖြတ်ပေးနိုင်တယ်ရှနိုက်ဒါမှတခြားဘက်တွေ့ရတယ်လီဂရမှာပါတော့မသိဘူးပေါ့မျိုးတခြားမေးဝယ်ပါဒီ sine wave လေးရဲ့ဟိုမှာ sine wave လေးရဲ့အောက်မှာ DC ရဲ့တင်ကြတာတက် straight line ပေါ့ဟိုမြင်းမြောက်မုံတဲ့မျိုးလေးအပြောက်လေးနဲ့ပါတယ်ဗျအကောင်လေးကိုသုံးပါဖြစ်နိုင်လို့ရှိရင်အိမ်တဲမှာလုံးဝစိတ်ချယုံကြည်ခြင်းနဲ့အသုံးပြုခြင်းနဲ့ဆိုလို့ရှိရင် DC ဘက်ကကားနဲ့ဟိုပါကိုယ့်လေကေကိုဟိုပေါ့ကိုအဲ့ energy မှာဟာမျိုးကာဝယ်ခြင်းလို့ရှိရင်အဲ sine wave အောက်မှာဟိုဟာ DC wave ပေါ့ straight line ပေါ့နော်DC ရဲ့တင်ကြတာလေးပါတဲ့ဟာပါသုံးပါအရန်အရေးကြီးပါတယ်အခုဘာလို့လဲကျွန်တော်အဆောက်အဦတွေထဲမှာအရန်သုံးနေကြတာ ACO DC ချင်းပြီးသုံးလာတယ်များလာကြပြီအဲ့တော့အဲ့လိုပါတာလေးကိုသုံးရင်ပို့ပြီးတော့ NES ဆေးဖြစ်ပါတယ်အများသူညွှန်ကြားတာလေဒီ .A ကိုပဲသုံးဖို့ညွှန်ကြားပါတယ်ကျွန်တော်အိမ်မှာတော့မှတ်တာ .AC ပဲရှိသေးတယ်တကယ်တော့ .A ရတော့ပို့ပြီးအဆင်ပြေပါတယ်โอเคအားလုံးပဲအပိတတယောက်ချင်းစီကိုကျေးဇူးတင်ပါတယ်ကျွန်တော်ပစ္စည်းလေးလိုချင်လို့ရှိရင်လည်းသူညာကိုခု8566369ကိုဆက်သွယ်လို့ရပါတယ်ဗျ